နိုင်မဲစတอรี่ကိုအပင်းအားစင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မယ့်ဇာလံလေးကတော့စာရေးသူမောင်ညုံမိုင်းတင်လင်းရေးသားထားတဲ့၂၈ရာစုတီရိမာနယ်တူမ ాయి ချစ်လင်များဆိုတဲ့ဇာလံကိုတင်ဆက်ပေးခြင်းပါလေဗျာဟုတ်ကဲ့ဇာလံလေးမစတင်ခင်တော့ကျွန်တော်တို့ရဲ့နိုင်မဲစတอรี่ channel ကနေအခုလိုဖြစ်ရတဲ့အဆိုင်ခင်ခမီယဇာလံတွေအများကြီးကိုတင်ဆက်ပေးမှဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါဦးဗျာဗီဒီယိုတစ်တင်နိုင်မှတရှိရဖို့အတွက်လေးဘေးနာက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာဒီနေ့မှတော့ကျွန်တော်လဲ မြမာတိုင်းရင်းဆေးပညာနည်းတပိန်တော်နီးပညာရည်နဲ့ဆေးရိုးကလို့ခေါ်တဲ့အယူကူသားတဲ့ဆေးဆရာကြီးဦးခုနှံစင်ကျယ်ဆိုတဲ့သူကိုရင်းနှီးစွာပဲကြုံတွေ့ခဲ့ပါ යි ဆရာကြီးဦးခုနှံစင်ကျယ်ကမိတ်ဆက်ပေးတာကြောင့်သူအထူးကိမှုဆောင်ကြည့်ခဲ့တဲ့အမျိုးသား9ယောက်နဲ့လေကျွန်တော်ကစကားပြောဆွေးနွေးခွင့်ရရှိခဲ့ပါ යි သူတို့တွေကတယောက်ကတင်ကန်းဝင်းနဲ့ဖြစ်ပြီးတော့တယောက်ကတော့ယောဂီဝင်းနဲ့ပါကျန်တဲ့၃ယောက်ကတော့သူ့လူကိုယ်လိုဘဝနဲ့ပါအဲ့ဒီမှာဆရာကြီးကကျွန်တော်ကိုထူးခြားတဲ့မိဂုံးတစ်ခုမေးခဲ့ပါ යි ဆရာမင်း ဆုံးမဆိုတာကိုသိလားဟိုចမ်းមកတော့ពညာ زان ਨੇ ပြူសាတက်တူလို့ဆိုကြတာပဲសៀជាကြီးយ៉က်ឫよសៀមိုင်းកម見មឆ្លាអូ見មថាတော့អ ਨੇ ជាရှိប៉ាដែរសៀជាကြီးပြောបအောင်ញ៉ဟိုကျွန်တော် okat ငែងငែងកបော်សៀជាကြီးကျွန်တော်នីដែរយော်មកដੋရှင်មូរីဆိုတဲ့អបွားជាရှိដែរប៉ាអេយော်ថេទិនញាញ់កូនណមកតេងអីលិ ਨੇ တិ๋ยวថេနေតាបែកលាម៉ានលេမទីវអតက်ក៏ឈិសិលហោရှိពីတော့ သဘင်ကဖားရခခဂိုင်းတိုင်းနဲ့အဲအင်ဂျင်ဝိလေဝိသနေပြီးတော့အများအပြည့်တော့ဗျာရုပ်ထင်မိအနေပတ်လေနန်းနန်းစော်တော်ကြီးကိုပဲရင်ရှားပြီးတော့ဝိလေရှိတယ်ဗျာပြောရရင်တော့ဗျာကျွန်တော်တို့မိဘတွေအပါဝင်ရောင်မှရှိတဲ့လူကြီးတွေကဒေါ်ရှင်မိုးထီးရဲ့တဲ့အင်ကိုကျွန်တော်တို့ကလေးတွေကိုတွားရောက်လက်ပတ်ပေးလို့မရှိဘူးဗျာဒေါ်ရှင်မိုးထီးကိုယ်တော်ရဲ့အရက်ကဆုံးမကြီးလိုခေါ်ကြပြီးပညာတတ်ကဝေးမကြီးလိုလည်းသိရပါတယ်ကြေကြေတော့မပြောရင်ခတူးတူးမကြားကြားနဲ့ ရဲ့ရုံပြောဆိုဝေဖန်ကြတာပါဒေါ်ရှင်မိုးထီးကတော့ပါးစပ်ထက်ပြီးတနည်းအားဖြင့်ပြောရရင်တော့နှုတ်စည်းသူပါသူရဲ့ပါးစပ်ကပြောလိုက်ရင်တော့ပြောတဲ့အတိုင်းဖြစ်တာများပါရဲ့လက်တွဲမြင့်တွင်ဖြစ်စဉ်ကိုပြောရရင်တော့ရောင်မကိုဟင်းကားနဲ့ကိုချက်တဲ့ဆိုတဲ့သူအမှုသမားလူမိုက်နှစ်ယောက်ရှိပါတယ်ဒါထို့မှနွားခုံမှုနဲ့ထောင်းကြခဲ့ပြီးထောင်းတွေ့တွေဖြစ်ပြီးတော့သူတို့နှစ်ယောက်ကမိုက်ကုန်နဲ့တရွာလုံးကိုထီမထင်တယ်လို့နေနေကြတဲ့သူနှစ်ယောက်ပါတရွာလုံးရဲ့အော်ကြလန့်လဲဖြစ်ပြီးတော့တညနေမှာတော့အရရော်ထန်းရော်မူးရီပြီး တင်ကျင်ကုန်သားမှရှိတဲ့ဒေါ်ရှင်မိုတီလိုခေါ်တဲ့တယောလုံးကစုံမကြီးလိုခတ်တိုးတုံးထားတဲ့အဖွားကြီးစီကိုဝင်ပြီးတော့ရန်ကြပါလေအဖွားကြီးပါတော့ဟဲ့ဘာချက်တုံးဗျအမဲသားအကုန်ထည့်ခဲ့စမ်းဗျာဟဲ့ငါစားဘူးချက်ထားတာနီနို့ကိုအလကားကျွေးရအောင်နီနို့ကဘာကြည့်စူးရှိလို့လဲဟာခမောင်ရှာရှေလိုက်လားဗျကျုပ်တို့ဘာကောင်လဲဆိုတာခမောင်မကြားဘူးလားနီနို့တကြားမင်းကမှုန်မှုန်ပိတ်တာကမှုန်မှုန် စမမင်းကမွေ you know, ့မ yeah> ွေ့ငါလုံးမဟုတ်ဘူးခုနင်တို့ငါတဲကနေပြန်ကြတော့တော်ကြာငါအဆိုးမဆိုးနဲ့လူကြီးတော့ဟမ်နံပါတ်ယူနဲ့သွားပလာမိန်းမကြီးကများအကက်ဟာကက်ဟာဟင်ကားနဲ့ကြက်တဲ့လူမိုင်းနှစ်ယောက်ကဒေါ်ရှင်မိုးထီကိုထိုးချိတ်ကန်ချောက်ပြီးအမေသားအိုးကိုယူပြီးတော့သူမရဲ့ရှင်မပဲပါလာတဲ့အချိန်နဲ့ပြောင်းထိုင်ပြီးတော့စားတော့ပြစ်ပါ යි အဖွားကြီးကရတီးလက်ဝါးတန်ညက်တွေကြောင်းပေါက်ပြဲပြီးချွေးတန်ရရနဲ့ညှင်းညူလူးလွန့်နေပါ යි သောသောလို့ကုံတာနဲ့အိုးခွက်တွေကိုပေါက်ခွဲလွင့်ပြစ်ပြီးတော့ကျိန်ဝါတော့ပါတယ်။အဘွားကြီး၊နောင်ကိုကြတာပရင်နေ့တိုင်းအမေသား90တာကျွတ်တို့နှစ်ယောက်အရင်နဲ့မျိုးချက်တာ။ချက်မထားရင်တော့ဟော်ရီလိုဟော်ရီလို။လူမိုက်ဟင်းငါကအဘွားကြီးတော်ရှင်မုတ်ကြီးရဲ့လက်ရင်းကိုတံမာတဲ့သူ့ရဲ့လက်နဲ့ညစ်ပြီးတော့အဘွားကြီးရဲ့သဘင်နေဖုံးထားတဲ့လက်ရင်းကအင်းနေပါ යි ။ကြားလား။ဘယ်နည်းလဲပြောစမ်း။ကြား။ကြား။ကြတာပရင်နေ့၊ကြတာပရင်နေ့။အေး။ ခင်ဗျားချက်မထိုင်းတော့အဲ့ဒီနေသေးပြီးသားမှတ်ကြလားလူမိုက်နှောင်လေတည်ရင်တည်းအောင်ဟဲ့ပြီးတော့တချင်းနေဆိုပြီးထွက်သွားပါရင်နောက်ထက်ကြတာပရိနေကိုရောက်တဲ့အခါမှာတော့အဖွာကြီးဒေါ်ရှင်မိုးထီးရဲ့တဲတူကိုယောက်လာပြီးအဖွာကြီးကအဆင်သင့်မဲအမေသာဦးနဲ့စောင့်နေပါလေအနှန်းကလည်းမွေးကြိုင်နေပါလေဟာအသင့်ပါပဲလားဗျခင်ဗျားဒီလိုချက်တော့လေလိမ်မာသားပဲဗျကြာတာပရိနေတိုင်းချက်တော့အဖွာကြီးကဘာမှမပြောပဲ သပင်ဖားလားချပြီးတော့ရေဆူထမင်းရင်ချားနဲ့သူတို့နှစ်ယောက်ကိုကြည့်ပြီးပြုံးနေပါ යි ဒီမှာဟင်းကကအရှက်ပလင်းကိုဖွင့်ပြီးတံငုံတော့ပြီးတော့ကျက်တက်ကလည်းပလင်းလိုက်မောလိုက်ပါ යි ဒီနောက်မှတော့ဟင်းဦးကိုဖွင့်ပြီးအမဲသားတစ်ဖက်ကိုနိုင်လိုက်တော့အုံးမလေးပြအာဟာဟင်းကမဖြစ်လို့လေကွာအာငါငါငါ့ကိုမွေးကဲမွေးမွေးကဲအာဟင်းကလည်းပြုံးရင်းကနေလဲကျသွားပြီးတော့ကြင်ငေးပေါ်မှာလူးလွန်းလွန်းနေပါလေ ကြက်တက်ကဘာကြောင်လာလဲလို့စိုးလိုက်ပြီးအမဲသားကိုငုံကြည့်လိုက်တော့ကြက်တက်လည်းစူးရွားစွာအောင်လိုက်ပြီးနဘူးကိုလော်ဝါနဲ့အုပ်ပြီးတော့တဲရဲ့ပြင်မကိုကမူးရှူတို့ပြည့်ထွက်သွားပြီးတော့ခြေလံ90လောက်အရှောင်းမှာပဲလူးကြလဲလွတ်သွားပါတယ်။အဲ့ဒီမှာအသူဘာကိစားတွေမြေချင်းတုပ်ို့လာကြတဲ့ခြေတီးတို့အဆုကမြင်သွားပြီးဟာကြက်တက်ဘာဖြစ်လို့လဲဟိတ်ကောင်ဟိတ်ကောင်ဘာဖြစ်လို့လဲ။ငါငါမွေမွေမွေ गाय ဟင်ဘယ်မွေကైတာလဲ အဖွားကြီးဆောဆောမကြီးဆောဆောမကြီးဟင်ခါလဲပျော်ရင်တလဲကနေအသက်ပြောက်သွားပါတယ်ဒါနဲ့အဖွာ ए, းကြီးရဲ့တဲတွေကိုဝင်ပြီးမေးရပါတယ်ကုချစ်တီးတို့လည်းဘယ်ကားရောက်နေမှမသိတဲ့အဖွားကြီးကိုပမာမခံမလို့ဟုတ်တော့ရှိမဟုတ်တော့ရှိလီလီစသာဆက်ဆန်နေရှိပါတယ်အမေရှင်အမေရှင်ဟိုကောင်အမေတဲတွေကနေမှုေကြိုက်လို့ဆိုအေးဟိုတယောက်ရောပဲဟဲ့ဟာတော်ရှင်မို့ထီလညုံညွံရောက်ကိုကြည်လိုက်တော့ ကောင်းရင်ဘက်မှာလူမိုက်ကြတဲ့ကတွထွတ်လူနေပြီးတကိုယ်လုံးကမဲညစ်ပြီးတော့တင်းနေတာကိုသူတို့လည်းကြောက်ခမန်းလိလိမြင်လိုက်ရပါတယ်။အမေမွေးခိုက်တော်ရေဟုတ်ရဲ့လားဗျ။ဟိုမှာလေမွေး။အမလေးဗျာဟာနည်းနေကောင်းကြီးမဟုတ်ပါလား။နောက်ဆုံးမှတော့သူတို့လည်းတော်ရှင်မုတ်ထီရဲ့အိမ်ကနေပြေးခဲ့ပြီးတော့ရော်လူကြီးကိုအကြောင်းကြားရပါတယ်။ရော်လူကြီးတွေရောက်လာပြီးတော်ရှင်မုတ်ထီကိုမေးမြန်းလိုက်တော့သူကဟိုတက်ဘက်ကလာရောက်နှိပ်စက်ပြီးဒုက္ခပေးတဲ့ပုံကားနေပြီးတော့ဒီနေ့ကြာစားပရိနေ ဟိမချက်ထားပါကအတေတက်မီတို့ချိန်ဝှားထားတာကြောင့်အမေသာဟင်ချက်ထားတဲ့အကြောင်းအိုးကိုဖွင့်လိုက်တဲ့အခါမှာတော့မွှေကြိုက်ပြီးတည်ထားတဲ့အကြောင်းပြပြလိုက်တော့အမေကြီးပါတော့တကြီးအိုးလေးကိုအမေကြီးကမွှေရောက်ထဲထားတာလားတန်တန်စီစီတော့၊ကွင်းပိုင်ကအမြင်မတော်လို့ရှင်းပြလိုက်သလားမှမသိတာ။ကြောက်ကမွှေကိုကြိုက်လည်းမကြိုက်ရဲဘူး။ခွန်မမွှေရှိသေးပါ။ရှင်တို့ရှင်ရဲရှင်းကြလိ။တကြီးနဲ့အဖွဲလဲပြင်းတော်မီတို့တရှူရှူတဖွဖွလုံနေတဲ့မွှေရောက်ကြီးကိုရိုက်တတ်ဖို့လှုပ်လိုက်တော့ မွေယောက်ကြီးကခုံမင်းပေါ်လိုက်တော့အားလုံးလဲခြံနယ်ကနေပြည့်ထွက်သွားပါလေ။နောက်ဆုံးမှတော့ဒေါ်ရှင်မုဒီကမွေယောက်ကြီးကိုတောင်းပန်ပြီးနှင်လွတ်လိုက်တော့မှမွေယောက်ကြီးလဲတင်ញိုင်ကိုင်းထဲမှာရှိတဲ့ဝရုံအုတ်သေးကိုတိုးဝင်ပြောက်ဝဲသွားပါရင်။ဒေါ်ရှင်မုဒီကမွေဇုံနဲ့တိုက်ပြီးလူမိုင်းနှစ်ယောက်တည်ဆုံရတယ်လို့လဲဝေဖန်ကြပါလေ။တချို့တွေကတော့လူရဲ nga နှစ်ယောက်ကိုကိုယ်မိုင်တိုးပိုင်နေကမကြေနယ်လို့ပို့ထိပြီးတည်ဆုံရတယ်လို့ဆိုကြပါလေ။အများစုကတော့ဒေါ်ရှင်မုဒီကသူမရဲ့ဆုံးမတဲ့ပညာနဲ့ပြူစားပြီး အခုလို့အသေးဆုံးရတာလို့ပြောကြပါတယ်။ရောက်အောင်ချောင်းဆရာတော်ကတော့မကောင်းမှုဒုစရပြုသူဟာကံကံရဲ့အကျိုးကိုကံတရားရဲ့စီရင်အတော့အကျိုးကအပြစ်ဒဏ်စီရင်လိုက်တာပဲဖြစ်တယ်လို့မိန့်ခဲ့ပါယ။အဖွားကြီးကတော့ကလေးတွေကိုချစ်ခင်ခဲ့ပြီးစားဆံအများရှိရင်တော့ခေါ်ကြွေးပြီးတော့ကလေးတွေကလည်းတော်ရှင်မိုးထီကိုမကြောက်ခဲ့ပါဘူး။ဒီနေ့မှာတော့ကျွန်တော်နဲ့တငယ်ချင်းတွေကငှက်ပြေးသွားရင်းနဲ့ကလေးတို့ခမည်းအဖွားပဇူမိဖောက်စားမလားဟဲ့။ဆောင်းမယ်အဖွားအဖွားပဇွန်ရတာလို့လား။ အားမလို့လားဒါဆိုလာကြဟေ့စာမဘောအဖွာရဒီမှာအဖွာကြီးလေအင်္ုံနှဲကိုဒဇက်မိတ်ကဒဏိတံလေးတွေချိုးပြီးတော့လက်နဲ့ဆိုပြီးပြချလိုက်တော့ချက်ချင်းပဲပဇုံကြီးတွေဖြစ်သွားပြီးတော့ရှင်အင်္ုံနှဲမှာကုပ်ခန့်နေပါလေပြီးတော့အဖွာကြီးကမိဖို့တွေကိုပဇုံနေပြချလိုက်ပြီးတော့မိဖို့ပြီးကျွန်တော်တို့ကိုကြွေးပါရင်ကျွန်တော်တို့ကလည်းကျေးဇူးတင်လို့နာနဲ့ပြက်ခက်လို့ရတာနဲ့ဂျိုးတင်နှက်ကောင်ကိုအဖွာကြီးစောင်းသုံးဖို့ဆိုပြီးတော့ပြန်ပြီးပြခဲ့ပါရင်ဒီချောင်းတွေကိုမိဘာတွေကိုပြန်ပြောလိုက်တော့ အမေတွေကြီးတော်တွေကရင်မ etsu ပြီអော်ကြပါလေဒီနောက်မှတော့ပေယောခဆရာကြီးဥပွဲပြားကြီးစီကိုခေါ်သွားပြီးအစာဘင်းတွေကိုခြောက်ခိုင်းပါလေဥပွဲပြားကြီးကရင်မဲနဲ့အစာဘင်းကိုခြောက်ပေမဲ့ဘလို့မှမကြခဲ့ပါဘူးနောက်ဆုံးမှတော့ဝန်းနှုတ်ဆီကြီးလိုက်တော့ကျွန်တော်တို့ကပစွန်ကြော့ကိုစောင်းမိထားသူအားလုံးလဲဝန်းနေသွားပြီးတော့အိရာတဲ့လဲတဲ့ဘဝရောက်သွားပါရင်ကန်ကောင်းပြီးနောက်ဆုံးမှတော့ဘိန်တော်ဆရာကြီးဥကန်စုံရဲ့ဝမ်းပိတ်ဘိန်တော်ဆီတိုက်လိုက်မှပဲဝိုင်းရက်ပြီးတော့နလန်ပြန့်ထူလာခဲ့ပါလေအဲ့ဒါ ဟုတ်ဆုံးမကြီးပြူစားလို့ဆရာကြီးရဲ့မဟုတ်ပါဘူးဒေါ်မြကြီးရဲ့ဝမ်းរីသွားပြီးမထမနဲ့မထနိုင်တာအုပ်ဆာဆရာကြီးရဲ့ဒါကဟိုပရောကဆရာဝမ်းနှုတ်စေတိုက်တာများလို့ပါကောင်းသားပါပြီမြကြီးရဆရာကြီးစဉ်းစားလေဓဏိတံအနေပစွန်ဖြစ်အောင်လှုပ်ပြပါရဲဆိုပြူစားတာမဟုတ်လို့ပါလေကဲပြောပါဦးမြကြီးဒါပြင်ဆင်လဲလို့ခေါ်တယ်လက်လက်ပညာတစ်မျိုးကြောင့်ပါဟာပစွန်ကိုလက်ထဲမှာဖွှဲထားပြီးခလေးတွေကိုမျက်လှည့်ပြပြီးလှုပ်လိုက်တာဟာ ဒီနေ့တန်ကဟန်ပြပါဟာဒါမျိုးပြင်ဆင်လက်မျက်လှရဲအများကြီးလုပ်နိုင်ပါ रे ဟာကဲကဲကဲတော့တော့တော့ကျွန်တော်လေစေခုဆရာကြီးဦးခွန်စင်ခြေကိုဒီလိုငယ်စင်ဘွားကအကြောင်းကိုပြောပြလိုက်တော့အင်းအကြီးကကစိတ်ပဲဆရာမရဲ့စိတ်သာရှင်သောဖះဟောခဲ့တဲ့ကူဗျစိတ်ကိုလှဲစားလို့ရရင်ပညာဟာပြင်းမြောက်တာပဲဗျဒါကပညာရှင်ဘက်ကပြောတာနော်အေးတခါစိတ်ကမထင်းချုံနိုင်လို့ဆိတ်ရော့ဆိတ်ပြန့်ဆေးအားငယ်ပြီးဆိုရင်လေ သူဟာအဲ့ဒီစိကြောင်အုံအောင်ထိခဲ့ပြီးယူတဲ့ဘဝကိုရောက်ကြတယ်ရှားမိုင်းရဲ့တကယ်လို့များမိမတယောက်ကြောင့်ယောက်ျားသား9ယောက်ကယူသွားရတယ်ဆိုရင်ယူမလားဗျဟိုဆုံးကိုဝေပြူစားတာမျိုးအဲဒါမှမဟုတ်စီခက်ခាញ់ရတာမျိုးဆိုရင်တော့လက်ခံရမှာပေါ့အေးစီပဲအခက်ခាញ់ရလို့လားဘာလို့လားတော့မသိပါဘူးကွယ်အလားပါကြောင်အတိဝင်မင်းယူတို့သွားတယ်လို့အချစ်ယူ9ယောက်ရဲ့အကြောင်းကိုစာရေးစရာကိုပြောပြခြင်းနဲ့ဆန်းတော့ဆန်းသာပဲဆရာကြီးကအဲ့ဒါဘယ်သူတွေလဲ ခေါ်ရကလူ9ရောက်ပဲဗျကဲမောင်ချမ်းသာမင်းတို့ကပဲစပြီးပြောလိုက်ကွာဟိုကျွန်တော်နာမည်ကမောင်ချမ်းသာလို့ခေါ်ပါရစေ။အဲ့ဒီတုန်းကအလောက်ကင်ကနိုင်ငံခြားကနေလျှက်စီပြေးစီသွင်းပြီးတော့လျှက်စီအရောင်ဆိုင်ဖွှင်းလို့ជីပွားချမ်းသာနေတဲ့အချိန်မှာဟိုကျွန်တော်တို့မြို့လေကတိုက်ရင်ကြီးကိုအလွန်ချုံမောလှပါတဲ့မိမတစ်ယောက်ကပြောင်းလာပြီးတော့နေခဲ့ပါလေ။သူမရဲ့နာမည်ကခင်းစပယ်အမြိုင်းနဲ့တကယ်ရဲရဲစက်စက်ကိုချောတာပါဆရာ။ဒါသူမရဲ့ debt ပုံပါ ကိုချန္ဒာကကျွန်တော်ကိုဓားပုံတပုံထိုးပြပါရယ်ကြည်လိုက်တော့အလွန်ကိုကြောက်မောလှပါတဲ့မိမတယောက်ရဲ့ဓားပုံမှာညှို့အားကောင်းတဲ့မြေလုံဆင်းနေတဲ့နှာတံပါးလျဖူးကြည့်နေတဲ့နှခံမောက်နေတဲ့ရင်မြွားနဲ့အတူခြေနေခါရဲ့အောက်မှာတော့မောက်ကားနေတဲ့တင်သားဆိုင်တစ်ခုကမြင်ရသူဖိုးတော်ဝါးတွေကိုညှို့ယူထားသလိုဖြစ်နေပါလေခင်းစပယ်မြိုင်ရောက်တဲ့နေကစပြီးသူ့ရဲ့အင်ရှိမှာကာလာသားတွေကရှောက်ပြန်တမ်းပြီးလုံနေခဲ့တာနေစဉ်နေ့တိုင်းမှာခင်းစပယ်မြိုင်ကအပြင်ကိုထွက်တာနဲ့လိုက်ပြီးစကားပြောကြပါလေ ချင်းစပင်မြိုင်ကတော့ဘသူကမှအရေးမလုပ်ပဲအကုန်လုံးကိုခါချပစ်ခဲ့ပါလေဒီထဲကသူကတော့ဇွဲကောင်းလို့ဆုံခဲ့ပါလေဟိုကျွန်တော်မခင်စပင်မြိုင်ကိုရင်းနေတဲ့တဲတွေကနေချစ်တာပါမမြိုင်စဉ်းစားပါဦးကိုချမ်းသာတော်ကြာနောင်တနဲ့မျက်ရည်နှစ်ပားသွေးရှင်ယူနေရလိမ့်မယ်မြိုင်ချောင်ယူရမယ်ဆိုရင်ကျွန်တော်စဲကားပြန်လဲယူရဲပါလေဗျာကုလို့ရမှာမဟုတ်ဘူးနော်အယူပွားနဲ့ချိန်နေဆိုပါပဲချစ်နေမှာပါမြိုင်ရဲ့ စွနေမဲ့ကြည်လာတဲ့သူနဲ့ပြိုင်မရှိချုံမောလာပါတဲ့ခင်းစပင်မြိုင်တို့ကမကြခင်မှာပဲညာသွားပါရင်သူ့လောက်간ကောင်းတဲ့သူမရှိတယ်လို့သူ့လောက်ပျော်ခဲ့တဲ့သူလည်းမရှိပါဘူး။အဲဒီမှာသူကဘာကိုထူးဆန်းစွာတွားပြီးကြုံရလဲဆိုရင်တော့သူ့ရဲ့မယားချောခင်းစပင်မြိုင်ရဲ့ရှင်မတ်ပေါကမှဲ့နဲ့ဒုံလုံးတန်းစီနေတာပါ။မှဲ့နဲ့ဒုံလုံးကညာဘက်ရှင်သားဘောင်မှာတလုံး၊ဘယ်ဘက်ရှင်သားဘောင်မှာတလုံး၊ရှင်သားနှစ်ခုကြားမှာတလုံးနဲ့တချို့တွေကတော့နုံညံမဲလို့ခေါ်ပါလေ။ကိုချမ်းသာမြိုင် ဒီแม่ตုံးလုံးจองရှင်ติไลไม่ดีဘူးเมียนเอบาผิดโลเลยดิโลแม่ตုံးလုံးปั่นရှင်เม้งมาเรียอัจฉีไอ่นาวนี่ไม่เมี้ยบหุหืมเข้าเหยล่ะหอดิอหลูยแม่จีเดยาฆ้าสิหล่นเกเรไอ่นาวนี่ปู่กล้วลิศีไอ่นาวตองสักกะนี่40ที่ผิดลิศีเรไม่ผิดแหนน่ะเมียนเอโอ่เมียนโวเบตู่กะပြေ ए, ာโลเลยกะบาจอลักษณะเสียจีอูเนเมี้ยหย่องเท็งโกไดฮ้อไลด้ายะล่ะนี่อติจาเบ မောင်တော်ခွဲမထားပါနဲ့ချစ်ရမောင်ယူသွားလိုက်မဲကွာသူကမြန်ရဲကုံလုံးလေးကိုအာရပါရဖတ်ထားပြီးတော့အချစ်ပြူဟာခင်းလိုက်ပါလေသူမကရာကားစိအလွန်ပြင်းထန်နေပြီးအချစ်နဲ့တနာကိုအငမ်းမရတောက်တုံးလေးရှိပြီးတော့ကြာလာတော့သူ့ရဲ့ကျမကြီးကချိုးတဲ့လာပါလေဒီချိန်မှာပဲသူကနောက်ထပ်ယောက်ျားတစ်ယောက်ကိုအင်ခေါ်လာခဲ့ပါလေသူ့ရဲ့နာမည်ကကုချစ်လွန်းရွှေတဲ့သူမကကုချစ်လွန်းရွှေနဲ့တပူတရဲလှုပ်ပြီးသူ့ကိုလေခနေခဲ့ပါ နောက်ဆုံးမှတော့กွာရှင်းပေးဖို့ပြောခဲ့ပါ යි မင်း ông nga ဘာလို့กွာရှင်းပေးရမှာလဲမြန်ရရှင်ကျမရဲ့လူရင်းဆန္ဒမပြည့်စည်နိုင်လို့ပဲကိုချမ်းတာဟင်ရှင်အဲ့ဒီအတွက်ပတ်စံဘလောက်လူချင်းလဲပြောပါကျမလျော်ကြီးပေးပါမင်းမင်းရက်စက်လာကြီးလားကွာဟမ်30သိန်းလား35သိန်းလားပြောပါဘာဘာကွာမလို့ကြည့်မှုကွာမင်း ông nga ယင်နေမြောင်ချစ်ခဲ့တာကွာဒါဆိုရှင်နှစ်လင်ပေါင်းနိုင်မလားဘာဘာကွာ ကျမရှိကိုပြောခဲ့ထားပဲကုချန်းသာကျမတို့အိမ်နောက်ရင်မမြင်ပါဘူးဆိုဂိုင်းတော့ဆိုရှင်းတော့ပဲလေရှင်းလဲနေချင်းတယ်လို့နေကျမလဲနေချင်းတယ်လို့နေပါပဲတတားအဲ့ဒီချိန်ကစားပြီးသူမကအိမ်ကိုမကက်တော့ပါဘူးကုချေလုံရွှေဆိုတဲ့သူနဲ့လျှောက်ပြီးတော်နေခဲ့ပါလေပြန်လာခြင်းမလာပြီးဘယ်တော်လို့တော်မှလည်းမသိပြန်လာရင်တော့သူနဲ့စကားများများရင်လဲကွာရှင်းပြီးဖို့ပြောခဲ့ပါလေနောက်ဆုံးမှာတော့သူတို့လေဒီအင်ဂျီကနေထွက်ပြေးသွားကြပါတယ်ဒီချိန်ကစားပြီးသူလဲ တိဝင့်မင်းကြီးအုံမာဒန်နီရဲ့အလှကိုမြင်ပြီးတော့မမြင်ရမနေနိုင်ဖြစ်ပြီးအုံမာအုံမာနဲ့တန်းတခုရင်အခြေယူယူခဲ့တယ်လို့သူကလည်းမရဲတရယူယူခဲ့ပြီးတော့မဆားနိုင်မအိမ့်နိုင်နဲ့နောက်ဆုံးမှစေယောကတဲ့ဘဝကိုျောက်သွားခဲ့ပါ යි ကျွန်တော်ရဲ့နာမည်ကတော့ကိုချေလုံးရွှေပါဆရာမိဘတို့ရဲ့ကြောင်းမြတ်ယန္တနာဆိုင်ကိုဦးစီးရသူဆိုတော့ရှင်မရှောင်းငွေမရှာပါပဲဆရာရဲ့အဲ့ဒီမှာခင်းစွဲမြိုင်နဲ့တွေ့ခဲ့တာပါကျွန်တော်ရဲ့ဗိုလ်ချုပ်စေးကယန္တနာဆိုင်ကိုလက်ဆုပ်လာကြည့်ရင်ရင်းနှီးသွားတာပါ ကျ so, ေ well, think, းရ well, ဲ no, yeah, ့ဆ yes, က yes, ်ဆက်ပက်ပက်ဆက်ဆက်လှတယ်အလှပါကြည်ပရင်ခွာလို့မရတဲ့အလှပါဆရာရေအမန်ကကျွန်တော်ရဲ့အမားလေပါပါတယ်သူမယောက်ျားရှိမှန်လဲကျွန်တော်တွေ့ပါတယ်သူမကပြောတယ်ကွာရှင်းပြတ်စဲတော့မယ်တဲ့ဟိုဒါနဲ့ကျွန်တော်လေကွာရှင်းပြတ်စဲမဲ့အချိန်ကိုစောင့်ရင်းနဲ့သူမနဲ့ကျွန်တော်အနေနီးဆက်သွားပါတယ်အထီးထွေတစ်တည်းကြောင့်ကျွန်တော်သူမပေါ်မှာတာယာသွားခဲ့ပါတယ်ဆရာရေအဲ့ဒီမှာသူမရဲ့ရင်ဘတ်ပေါ်ကမှဲ့တုံးလုံးရဲ့အကြောင်းကိုကျွန်တော်သိခဲ့ပါတယ်ကျမကိုချစ်ရဲ့ရင်ချစ်ပါ မချက်နယ်လူမတားချင်ပါဘူးဒါပေမဲ့ရှင်တို့တနည်းအသေး괴ရလိုက်မယ်ကိုချက်လွွှေဘာလို့လဲမြိုင်ကျမနဲ့ညားတဲ့ယောက် जा အိမ်နောက်ကြီးကောင်းလိမရှိဘူးကိုချက်လွွှေကျွန်တော်တီးခံပြီးချစ်ပါမယ်ဟိုဘာလို့လဲဆိုတော့မြိုင်ကျွန်တော်နားမရှိနေရင်အိုးအိုးနာနာသာဘရချစ်နေမှာပါမြိုင်အချင်းမိုးယူနေတဲ့သူနဲ့ကောင်မေစုမိစားစားရကံကိုကျူးလွန်ပြီးမြိုင်ကိုမန်ဒီလေးဘက်ကိုခိုးပြေးခဲ့ပါ යි ဟိုဒီမှာဒလတဲကိုနေထိုင်ခဲ့ပြီးမြိုင်ကရမဲသေးထနဲ့စပယ်ကြီးမွေတက်ကောင်းလိုပဲ အမြဲတမ်းလူဝင်ဆံ့တာရှိနေခဲ့တာပါတင်းနေရောင်ရဲခြင်းလည်းမရှိခဲ့ပါဘူးကြာလာတော့သူမကသူ့ကိုစိတ်ကုန်သလိုရှ य, ိလာပြီးတ냐မှာတော့သူ့ကိုအားစင်းတဲ့ရက်ခွက်တိုက်ပြီးတော့အချင်မိုးကိုလည်းတဲကြီးမဲကြီးရွာချခဲ့ပါရဲ့အဲ့ဒီမှာသူလည်းမောမောနဲ့အိပ်ပျော်သွားခဲ့ပါတယ်အေယာကနိုးလို့ကြိလိုက်တော့မြိုင်းကမရှိတော့ပါဘူးသူ့ရဲ့ပြီးမှအိမ်ိတာကမြိုင်းမဟုတ်ပဲတခြားမိမတယောက်ပါသူမကသူ့ကိုလှမ်းဖက်ပြီးနမ်းမလို့လှုပ်လိုက်တော့မြတ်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  เปรยใหญ่เลยลูกกูอ่ะแลเจนๆไอ้ชื่อโคคินสะเปญใหญ่เลยเปรยใหญ่มาไม่ရှိဘူးအကူနဲ့ جماعه ဒီအခန်းနဲ့မှာနှစ်ရောက်เทဟာကျောင်းနဲ့မြိုင်အတူတူအဲ့။ ಓ အကူလေးမွမှုเนี่ยဘာ ሪ ပြောနေမှမသိဘူးထွက်သွား तू ပဲတ냐လုံးမြိုင်မြိုင်မြိုင် तू လေးဟိုတယ်တစ်ခုလုံးမှာမြိုင်ကိုရှာခဲ့ပြီမြဲလုံးဝမတွေ့ခဲ့ပါဘူးဒါနဲ့မန်နေဂျာကြီးကိုသွားတွေ့ပြီမေးလိုက်တော့ ဩစီယဂိုမခင်စပယ်မြိုင်ဆိုတဲ့သူကစာတံဆောင်ပေးသွားခဲ့ပါတယ်ဆရာဩဒီမာပါဗျအကူအကူကျမယောက်ျားတယောက်တယောက်ကြာရှိပေါ့လို့မရဘူးစေးစေးညာမှာအဲ့ဒီယောကာသူမဟုတ်ဒီသိသားခံစားချက်ကိုဘလို့စေးစေးတက်ခေါ်လို့တည်တည်ဦးကျမအောင်မြေလိုက်ပါကျမတို့နှစ်ဦးတော်တော်တူလက်ထက်ခဲ့ခဲ့တာဟုတ်ပေစင်နေပါကူကျမအောင်ဘယ်တော့မှလက်ထပ်ဖို့မကြိုးစားပါနဲ့ကျမဘယ်ယောက်ျားနေမှာလက်မထက်ချင်ဘူး ဘာပေမဲ့နေလူနေရအေ country, ာင်မိလိုက်ပါတော့မြိုင်မြိုင်သူမကကိုမိုးမြင့်နဲ့ရှာခဲ့ပေမဲ့ဘေမာမရှာလို့မတွေ့ခဲ့ပါဘူးအဲ့ဒီစိမ့်တဲ့အလောက်ကိုပြည့်ပေပြီးအချက်သမားဘွားနဲ့ပဲလေလွင့်နေခဲ့တာနောက်ဆုံးမှာတော့အုံနောက်ကြောင်တဲ့ဘွားကိုရှားသွားခဲ့ပါ යි နောက်ထပ်နှစ်ယောက်ရဲ့ပြောပြချက်ကလည်းအချစ်ရာကနဲ့လူရမတ်တူရဲ့နောက်ဆုံးဆွံ့ဝါချင်းကိုခံရပြီးစိတ်တဆလိုဖြစ်ပြီးတော့လေလွင့်သွားရတဲ့သူနှစ်ယောက်ပါသူတို့နှစ်ယောက်ရဲ့နာမည်ကမောင်ကြီးညုံနဲ့ဦးချစ်ကောင်းဆိုတဲ့သူတွေပါ သူတို့ထုတ်ပြတဲ့ဓားဘုံတွေကလည်းသူတို့ကလည်းရမဲအများရဲ့ပိုင်းရှင်ခင်းစပယ်မြန်နေလုံလုံကျူကျူဖြစ်ပြီးနောက်ဆုံးမှာတော့ခင်းစပယ်မြန်ရဲ့ဆုံးမြစ်ခွာရင်းကိုခင်ရပြီးတော့အသေးကွဲလေလွင်အခြေယူယူပြီးမူရည်သူတွေဘုရားရောက်ခဲ့ရအောင်ကျွန်တော်တီးခဲ့ပါတယ်နောက်ဆုံးတယောက်ကတော့ရဟန်းဝင်းနေသူပါသူရဲ့လူနာမည်ကကိုတြိကံလို့ခေါ်ပါတယ်ကျုပ်ရဲ့နာမည်ကတော့ဗျာနာမည်ကလဲဆန်းဘဝကံညမာကလဲဆန်းနေရေးဗျာကျွန်တော်လဲမှဲ့တုံးလုံးနဲ့ပဲဆရာရဲ့ စည်းကုန်ပေါ်မှာမှဲ့သုံးလုံးကကြွေးကြံပုံစံဆိုင်နေတယ်ဆရာ့ကျွန်တော်လည်းမိမနဲ့မြဲကိုမမြဲဘူးကျွန်တော်မိမ9ယောက်ရခဲ့တယ်ဆရာရသမျှမိမအားလုံးကလည်းလုံကြီးပေါက်လာရေးစင်းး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  နောက်ဆုံးမှာတော့ခင်းစပင်မြိုင်နဲ့မိုးကုတ်မှတွေ့ပြီးတော့ညာခဲ့တာပါဆရာရေခင်းစပင်မြိုင်ကလည်းကျွန်တော်နှိမ့်တဲ့ဆွဲလင်းလို့တဲ့ရုပ်ရည်နဲ့ကိုလုံးကိုပေါပိုင်းရှင်းပေးဒီတုန်းကခင်းစပင်မြိုင်ကကျွန်တော့ကိုပြောတယ်ကိုတရီကန်ရှင်ကျမနဲ့ညာရင်တုံးလာပဲရှင်ဘာဖြစ်လို့ကျမယောက်ျားတစ်ယောက်ကိုဆွဲဆွဲလလန်ပေါင်းလို့မရှိဘူးတခဏအပြော်ပဲပေါင်းတာကျွန်တော်ကတော့တေးတံပန်တတစုံပေါင်းခြင်းနဲ့မြိုင်ယာဘာလို့လဲဆိုတော့ကျွန်တော်နဲ့ညာခဲ့တဲ့မိမတွေကလည်းမြိုင်ပြောသူလိုပဲတုံးလေးလာနဲ့အိမ်တော်ကြီးပြက်ခဲ့တော့ ကျွန်တော်ထာဝရပေါင်းသိနေပေမယ့်မိမကိုလ ෝජ င်းနေပြ။ကျမနဲ့ဖြစ်မှာမဟုတ်ဘူး။ဟုတ်ဖြစ်လိမ့်မယ်လို့ယုံကြည်ပါတယ်မြိုင်။ဘာဖြစ်လို့?ကျွန်တော်မြိုင်ကိုမြင်တာနဲ့မြိုင်ဟာကျွန်တော်နဲ့တည်တဲ့အထိဆွဆွမြေမြေချစ်သွားနိုင်ပေမယ့်မိမလိုကျွန်တော်ယုံကြည်တယ်။ပွပွလေးလေးပြောရရင်ကျွန်မကြောင့်ယူသွက်ခေရလင်းလွင်ခေရပျက်စီးခေရတဲ့ယောက်သား၄ဦးရှိသွားပြီးကိုတရီကန်။ယူခြင်းလဲယူပါစေမြိုင်ရဲ့မြိုင်လုံးလှပလုံးနဲ့မိမကြောင့်ယူရမယ်ဆိုရင်ကျွန်တော်စေကားပြန်ယူဝင်ပါလိမ့်။ ကျမမိတာရက်ခန့်နေကြာအောင်ကိုဝင်တိုးကြတာနောက်ဆုံးသူတို့အသေးကွဲအသေးနာအချက်နာပြသနာခန်းစားရပြီးအုံနောက်ပုံမရှိခဲ့ကြဘူးကျမကိုဆုံးမလို့တောင်သူတို့အတိုင်းဝဲကပြောကြလေရဲ့ရှင်ကိုနောက်တူတရမဖြစ်ချင်ပါနဲ့ရှင်နော်ဟုတ်ဒါဆိုကျွန်တော်တို့ဒီနေ့ပဲလက်ထပ်ကြမယ်နော်ဒါဆိုလဲရှင်သဘောပဲလက်မထက်သေးဘဲအတူနေကြရင်မကောင်းဘူးလားယဉ်နှစ်ဦးနှစ်ဖက်စိတ်သဘောထားချင်းအထီးတွေ့ချင်းတိုက်ဆိုင်ပြီးမှလက်ထပ်ကြရင်နှစ်ဖက်စလုံးအကျိုးမရဘူးဗော ဒါဆိုလည်းမြャရဲ့တဘောပဲလေ။တုံးရက်တွင်မှပဲမြိုင်ကသူ့ကိုတရားဝင်လက်ထပ်ပြရစီလို့တောင်းဆိုခဲ့ပါ යි ။ဘာလို့လဲဆိုတော့သူရှာနေတဲ့ယောက်ျား၊သူလိုချင်တဲ့ယောက်ျား၊သူချစ်ချင်တဲ့ယောက်ျားမျိုးကိုအခုမှတွေ့လို့တဲ့ပါ။အဲ့ဒါနဲ့သူမနဲ့သူကတရားဝင်လက်ထပ်ယူလိုက်ပြီးမူလနေထိုင်ရာမျိုးကတိုက်ကိုပြောင်းရွှေ့ပြီးတော့နေခဲ့ပါ යි ။မြိုင်ကလည်းသူ့ကိုမောင်မောင်နဲ့ဗစက်ဖြားခါကိုမချခဲ့ပါဘူး။သူကလည်းမြိုင်လိုမဲ့သုံးလုံးနဲ့ထူးဆန်းတဲ့မိမအကိုအယံပဲချစ်ခဲ့ပါ යි ။ မောင်ဦးမြိုင်ဘယ်တော့မှမခွဲဘူးမောင်မောင်ကလည်းမြိုင်ကိုလေရုံးမြေကြပေါင်းတင်သွားမှာပါမြိုင်ရဲ့ဟိုရီကဘာမှလေမြိုင်ကလည်းပြီးဗေမိမကိုမှမအောင်မချနိုင်တော့ဘူးရှိသမျှအချစ်တွေကိုလည်းဘယ်သူမှမမျှဝင်မပြီးတော့ဘူးသူတို့နှစ်ယောက်ရဲ့အချစ်ကဆဆနှင်းနှင်းချစ်ကြတဲ့အချစ်ပါမခွဲနိုင်မခွာရဲ့ချစ်ကြတဲ့အချစ်ပါမြိုင်ကသူ့ကိုအစောကြီးလေးကတွေးခဲ့ရင်သူမရဲ့ဘဝမှာစုံမလို့ပြောခိုင်းရမှာမဟုတ်ဘူးလို့ပြောပါတယ်ဘာလို့စုံမလို့ခေါ်ကြတာလဲမြိုင်ရဲ့ ကျမပြူစားတတ်လို့တကယ်ရောမြင်ကပြူစားတတ်လို့လားကျမလဲခិပညာတတ်မိမတည်းရောက်ပါမှဇီဝကကမ္မပေရသဘောရရှားကတမှတ်မှုကလေဇီဝပေရနဲ့စိတ်ခန်းစားချက်သဘောပါပဲမှလူတယောက်ဟာသူ့ရဲ့အလိုဆန္ဒမပြည့်ဝရင်ဥပမာအချစ်ကာမစည်းစိမ်ဥစ္စာစင်နာမှုအဲ့ဒါတစ်ခုမဟုတ်တစ်ခုမရရင်အလိုမကျလို့ရှိတာပဲအလိုမကျလို့လမ်းခွဲရတော့ကျမ့ကိုအလှယှဥပြနေ အသေးခွဲယူတူအောင်ပြူစားသူစုံမာလို့ခေါ်ကြရောဆရာဝန်ကကျမကိုစိတ်ပညာနဲ့လူဝင်ဆနာကိုချုပ်တီးဖို့အကြံပြတယ်ဥပမာတရားထိုင်ပြီးခန္ဓာကိုယ်အိိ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 ိ စန္နစောများထိ ंच ုံနေသင်ယူနေပါပြီမှာကျမမမိုက်တော့ပါဘူးကျမကာမဂုံယူမဖြစ်ချင်တော့ပါဘူးကျမသုံးပါလို့အခွင့်မခံချင်တော့ပါဘူးမောင်ရေအဲဒီလူနဲ့မြိုင်ကသူ့ရဲ့ငောင်နာနဲ့သူသူ့ရဲ့အတိတ်ဒတိနဲ့သူပျော်ရှင်စွာနေထိုင်နေတဲ့အချိန်မှာပဲတညမှာတော့ဘာယောက္ခနဲ့မှမသိပဲနဲ့ကွယ်လွန်နေဆရောက်သွားခဲ့ပါလေသူလည်းကြွေရုပ်လေးလိုလှပါနေသူမရဲ့အလောင်းကိုပွေပိုက်ပြီးတော့ရှက်ကြီးတငင်ငိုခဲ့ပါလေငိုလာမှသူ့ရဲ့လုံလုံငိုခဲ့တာပါ တုံရဲ့ပြီတော့အလုံးကဖူးရောက်လာပြီးတော့အနှမ်းကလည်းထွက်လာပါပြီ။အဲဒီမှာပဲမြိုင်ကိုွယ်တဲ့ဆရာတော်ကြီးကတကယ်ချစ်လို့ရာသေးရဲ့လားလို့မေးလို့ကြိလိုက်တဲ့အခါမှာတော့မြャရဲ့မျက်နှာကအလားပါမရှိတော့ဘဲဖူးပွားပြီးတော့အနှမ်းထွက်နေပါပြီ။ဒါတချင်တော့ကရောက်ကြတိုင်းယူတစွာဆွဲလန်းခေရတဲ့ရွှေရုပ်ကျွေရုပ်မှလေဒီဝစ်တာမြိုင်မဟုတ်တော့ပါဘူး။ကဲသူတို့ပြောလို့ဝိုင်းရင်တော့ကျုပ်ရဲ့လည်းရောက်ပြီးစားရေးဆရာရဲ့လို့ပါအောင်များဆရာကြီးရဲ့ဂျုံရောင်ကိုပြောပါအောင်များ ဒီလိုဆ iam မရင်ကျုပ်ကဟောရီမြို့လေးမှာတိုင်းရင်မြမအထုကဆရာတယောက်ပေါ့အဲကျုပ်ရဲ့ဖိုးဥတီဝမောင်မောင်ကြီးဆိုတာကလေရတနာမုံမြို့နန်းဒီမင်းနေရာကြီးရဲ့ဝင်းကြီးလေရော်တင်းဝင်းဥဖိုးလိုင်းရဲ့တိုင်းရင်ဆေးပညာရှင်ပညာရှာဘက်ဗျအဖေကလည်းတိုင်းရင်ဆေးဆရာကြီးကျုပ်ကလည်းအဖိုးအဖေတို့ရဲ့ဆေးပညာအမွေနှိကိုရှားခဲ့တာဗျအဲအထုတပြင်းတော့ဆေယောကကူတာတဲ့နေရာမှာနာမည်ရခဲ့တာကျုပ်တို့မြန်မာတိုင်းရင်ဆေးပညာအလိုရဆိုတော့အယူက96ပါရှိတယ်လေ တနေ့တော့ဗျာဟိုတငယ်မောင်ချမ်းသာကကျုပ်စီကိုရောက်လာတယ်ဗျာသူ့ရဲ့မိဘညီကိုမောင်နှမတွေကိုတိုင်လာပြီးပို့တာဓပုံတပုံနဲ့ရှင်းပါပိုက်လို့ငုံလိုက်ကြီးလိုက်နာမည်ခေါ်လိုက်နဲ့ညာရင်ညာရင်နဲ့တမြိုင်နှဲကိုမြိုင်နေခဲ့တာမိလိုက်တော့မရားကိုတပြီးလွန်ဟနေတဲ့မရတာယူတဲ့အဲဓပုံထဲကမိဘကတော့တတော်ကိုချိုးခဲ့တာဗျာယူမယ်ဆိုလဲယူတော့ပါရဲ့ဗျာဒါနဲ့ဖြစ်ချောင်းကုံစင်ကိုမေးတင်းရဲ့လက်ဝါးကိုကြီးလိုက်တော့ယူသူစိတ်နောက်ရမယ့်လက္ခဏာရဲ့ချောင်းက နှလုံးလန်းချောင်းအိမ်တော်ကြီးလန်းချောင်းနဲ့အသက်လန်းချောင်းပေါ်မှာတံမီတွေ့ရတယ်ဗျအဲဒါနဲ့သူ့ကိုနှလုံးငင်စီကျွေးပြီးတော့တရားချရတယ်မောင်ချမ်းသာကိုအချင်းယူပြီးကုနေတော့ဗျတုံးလာစီချားပြီးတော့နောက်ထပ်၃ရောက်ရောက်လာပြန်ရောအားလုံးရဲ့လက်ထဲမှာလေမြャအင်းလို့ခေါ်တဲ့ခင်းစပယ်မြャရဲ့မိမဲချော့ရဲ့တဲ့ဘုံကိုစီဂိုင်းလို့ဗျအဲတူညီတဲ့အချက်ကသူတို့၄ရောက်ရဲ့အိမ်တော်ကြီးလန်းချောင်းကကျုံညီကျုံးငယ်တွေခံပြီးတော့ဘဝပြက်ရမဲ့ကိန်းကကိုစီတူညီနေခဲ့တယ်အချင်းစိုးလာနဲ့နောက်ကြပဲကွာလား တကဘေဒင်ကိန်းခတ်နဲ့တွေ့ကြည့်တော့လေသူတို့ယောဂပြောရမယ်ญาတိကမိုးရည်ဖြစ်နေတယ်ဗျာသူတို့ခေါင်းမောင်းကိုမိုးရည်ဆိုပြီးတော့မူโจပြစ်တန်ကြားရတဲ့အချိန်မှာသူတို့ယောဂပြောင်းလိုက်မယ်ဆိုတာကျုပ်ရဲ့ဘေဒင်ပညာဆေးပညာမနောအာယုန်ခန့်ပညာနဲ့သိနေတာဗျာကဲမင်းတို့အလုံးမူကြီးယွာတဲ့အချိန်နဲ့မူโจပြစ်တဲ့အချိန်မှာအယူယောဂါပြောင်းလိမ့်မယ်ကွဘယ်လာလေဆရာကြီးမိုးရည်ဒီလာပြင်းနေလို့နေမျိုးကျင်းနေရလားဆရာကြီးက ကျုပ်မြင်တော့အဲ့လိုမြင်နေပြအဲဒါပေမဲ့သူတို့ကိုအခုပေးလိုက်တဲ့စိတ်ငိမ်စီနှလုံးငိမ်စီကိုမှန်မှန်တိုက်ရမယ်အယူကရေကြောက်တယ်လို့တချို့ကရေကိုချစ်တယ်ဗျမိုးရွာတယ်နေရတာပျော်ကြတယ်ဟုတ်မဟုတ်စောင့်ကြည့်အဲကျုပ်နဲ့လည်းမကြာခဏလာပြီးတော့ဆက်တွေ့ကြပါဗျအဲ့လိုနဲ့သူတို့တွေပြန်သွားတော့ပြင်စမောင်းမျိုးဆေးဖောက်ထားတဲ့သူတယောက်ကသူ့စီကိုဆိုက်ဆိုင်မြမြိုင်ရောက်လာပါတယ်ဘယ်လိုဖြစ်လာတာလဲဗျသူမိမဆုံးသွားလို့ပါဆရာကြီးရမိမနမေကရောဘယ်လိုခေါ်တော် โอ้คินซาเวียนเมียนนุขอပါတယ်เสี่ยจีงาถิ่นท้าเบ้กัวยูบิเปาะเอี้ยน่ะเนี่ยเสี่ยจีก็แบรนดีเย็นเนี่ยย่อเสร็จท่าได้สีตะคว่กโตต่ายไลมา7นาทีลောက်จารองะนี้ก็ปุ้มมันฎ้าโกยောက်ไปแล้วผิดจ้องกงเซ็งโกရှင်းพื้นเกไปอึนเบนี้ตะจูมาเลยเปียโหกระส่งลาปีนี่บาเสี่ยจีกระส่งลาปีนี่ห่อล่ะโอเคครับเนี่ยอึนทูรอทูไลเมนเนี่ยตูเยฮะดีนี้ก็รอคินซาเวียนเมียนเยอะตุบะโกเลมุเมียนเต็งใหญ่มาตะโจเรนี้บา ကဆုံလာပြင်းနေနေကင်းတနာရဲ့ချင်းကောင်းကင်မှာမိုးတွေကညုံမဲနေပါလေအာသူဘလာချတဲ့အချိန်မှာကဆုံလာပြင်းနေမိုးကလျက်စည်းတွေဝင်းလဲ့ပြိုးပြက်နေပြီးတော့မိုးချင်းတန်ပိလိုက်ပြီးတဲကြီးမဲကြီးရွာချခဲ့ပါလေအာသူဘကိုမမြင်ရတော့ပါဘူးအာသူဘခန္ဓာမှာတော့လိုက်ပို့တဲ့သူကတိတ်ပြီးမရှိပါဘူးအလုံးပေါင်း၁00ရောက်ဝင်းညင်မဲရှိပါလေတရားနာလို့ပြီးတော့အခောင်းကငြိမ်မုန်းမဲ့ခြင်းရှိအောင်တည်သွားပါရင်အဲ့ဒီမှာလူလေးယောက်ကအဝယ်စားဖီယိုဖီယဲနဲ့မြို့မဲ့ခြင်းဝါမှာရက်ပြီးစောင်းလို့ပါ မတင်ကလို့ကြိလိုက်တော့အယုမောင်ချန်းသာအယုချီလုံရွှေမောင်ကြီးညွနဲ့ဦးချစ်ခေါင်တို့ပါသတိကံကသူမိမရဲ့အခေါကိုကိုရိုင်ထမ်းပြီးတော့ချလာပါတယ်မြေကြီးစည်းကြောင်းတွေနဲ့ဒါနဲ့ဆန္နာလာကြီးကအခေါငုံးကိုဖွင့်လိုက်ပြီးအုံးရင်နဲ့မျက်နှာတက်လိုက်တော့အယုလေးယောက်ကဘယ်ကနေဘလို့ပြောလို့ကြားမှမသိရောက်လာပြီးအခေါထဲကခင်းစပင်မြန်ရဲ့ရုပ်လောင်းကိုကြိပြီးတော့ဖြိုင်သူပဲမြန်ရီတော်ပဲအောင်တော့မြန်ရီဆိုပြီးတော့ငိုကြပါ යි အဲ့ဒီချိန်မှာပဲမိုးချိုတစင်းကပြစ်ချလိုက်ပါတယ် အဓဝါခေါင်းကိုပစ်လိုက်တာလားမှတ်ရပါတယ်။သူရဲ့မျက်စီထဲမှာတော့ပြာသွားပြီးမိုးချိုကသုံးချင်ဆက်တိုင်ပစ်ခဲ့တာပါ။ပစ်တာမှတင်ချိုင်းကုန်းကညောင်မင်းချောက်ကြီးကိုပစ်ခဲ့ပြီးညောင်မင်းချောက်ကြီးလည်းမိဟုံဟုံဆွဲသွားခဲ့ပါ යි ။မိုးချိုသုံးချင်ဆက်တိုင်ပစ်တန်ချားလိုက်တော့မရေရာယူ9ရောက်လေ။နားပိတ်မျက်စီမိတ်ပြီးတော့မိုးရေထဲမှာအော်ဟစ်ပြေးနေပါ යි ။အခုတော့တင်ချိုင်းကုန်းထဲမှာဆရာကြီးနဲ့မြေဖို့နေတဲ့စန္ဒလာကြီးနှစ်ယောက်ပဲကျန်ခဲ့ပါတော့တယ်။ရဲလဲ့စုံရွှေတဲ့နေ့မှာတော့ ကြွေးကံတို့ရဲ့အိမ်ကိုဆရာကြီးကအရောက်သွားပြီးတန် γα ရောငါးပေါကိုဆုံးခဲ့နေတဲ့အချိန်မှာတော့တိုက်ပုံအင်ကြီးဝေကောင်စားလာရတဲ့ပုံကိုယ်တွေကအရှိုရှိုရောက်လာကြပါတယ်။သူတို့ကတော့မောင်ချန်းသာမောင်ချစ်လုံချွေမောင်ကျင်းညွနဲ့ဦးချစ်ခေါင်းတို့ပါ။အရင်လေးကတော့တိုက်ပုံလေးတွေခြင်ပြီးတော့ငုံလိုက်ချီလိုက်ခြေစကားကြိုက်စကားပြောလိုက်ထိုင်လိုက်ထားလိုက်မရေရာဘူးအကြောင်းကြောင်းတွေမဟုတ်တော့ဘဲနဲ့အခုကတော့တိုက်ပုံအင်ကြီးနဲ့ပဆိုးနဲ့စပရှယ်နဲ့ဘောင်းမီရှင်နဲ့လူတွေဖြစ်သွားပါပြီ။မသာရှင်တြိကံလေ သူရဲ့ဈီမှာစေကူရင်နှစ်ကြိမ်လောက်တွေ့ဘူးခဲ့တော့မြေမှန်တမ်းမိနေပါလေ။ဒရီကန်ကလည်းဖော်ပေါ်ရွရွေပဲခရီးဥချိုပြုခဲ့ပါလေ။ပြီးတဲ့အခါမှာတော့ယဟန်တွေကိုဥကုံချလိုက်ပြီးဆရာကြီးကိုလည်းလေးလေးစားစားပဲဂါရဝပြုကြပါလေ။သူတို့အချင်းချင်းလည်းရန်စကားတခုမှမပြောဘဲနဲ့တယောက်နဲ့တယောက်ညီကိုရင်းလို့ပဲနှုတ်ဆက်စကားပြောလို့ပါ။တကယ်တော့ဒီ nga ရောက်ကခင်စွဲပဲမြိုင်ဆိုတဲ့ဥပိ္ပခါပြုစိ nga ရက်ဆက်တဲ့နေရာမှာ သူမတူတဲ့ဒေးဝစ်တာမိမချောတီယောင်းနဲ့လာပိုင်းမြောင်းပေါင်းခဲ့ပြီးအခြေကြောင့်ဆေးဖောက်သွားတဲ့သူတွေ9ယောက်ပါအခုတော့ခင်းစပင်မြန်ရဲ့အချောင်းကိုတီယောင်းမှမပြောကြပဲအလားပါအတလားပါပြီးပြောပြီးတော့စွန်းစားလို့ပြီးတဲ့အခါမှာတော့တန်ငါတော်အရှင်သူမြတ်တွေကကြီးစဲချတရားဟောခဲ့ပါတယ်တေရီမာဆိုတဲ့ပြည့်တဲ့စားကအလွန်ကိုလှပတဲ့မိမပေါတော့တကားတို့ရဲ့သူမနဲ့တကြိမ်ကမကုံဆက်ဆံမှုအတပြား900ပေးရတယ်ကွခေစကားနဲ့ပြောရရင်တော့ ငွေကြီးချမ်းသာတဲ့ယောက်ျားတွေပဲကြိုတင်ငွေပေးပြီးတော့တန်းစီပြီးစောင့်ရတာပေါ့အဲဒီနေ့တော့တိရီမာကိုမြင်တော့တဲ့ယဟန်တပါကတိရီမာရဲ့အလှမှာမူးယေးပြီးတော့ဆွမ်းမစားနိုင်တဲ့ဘဝကိုရောက်လို့တမိုင်တိုင်ဖြစ်နေပါရောဒါနဲ့အနီးမှရှိတဲ့ယဟန်นี่ကငါ့ရှင်ဘာများဖြစ်လို့လဲမေးလေမဖြစ်ဘူးကွအဲ့ဒါဖရာရှင်တန်ကိုတရင်ကပေါက်သွားတယ်ကွဖရာရှင်ကသူ့ရဲ့အသိဉာဏ်မျက်စိနဲ့မြင်တော်မူခဲ့တယ်ယဟန်မျိုးလေးကတိရီမာရဲ့အလှကြောင့် မစားနိုင်မအိပ်နိုင်ဖြစ်နေရတဲ့ဘဝအေးအဲ့ဒီမှာပဲတိရီမာလေးကကိုယ်လုံးနေစာရောက်သွာ ए, းတယ်ကွဒါနဲ့ဘုရားရှင်ကတိရီမာကိုချက်ချင်းမတကြုံနဲ့တောတံမှာဒီတိုင်းအလောင်းစင်ပြင်းပြီးသားလို့ရှင်မင်းကိုပြောလိုက်တယ်အေးရှင်မင်းဆိုတာကလေတိုင်းမီရဲ့ပြည့်တစ္စာဖြစ်လို့တင်းញိုင်းမှာအကြကြနာနာတိရီမာရဲ့အလောင်းကိုပြင်ဆင်ထားတယ်ကွအေးအလောင်းမြေချမဲ့အနေနဲ့ရောက်ရော်တိရီမာကိုဆွဲလန်းပြီးခန်းစားနေတဲ့ယဟန်ကိုခေါ်ပြီးတင်းញိုင်းကိုကြောက်လာတယ် ဒီချိန်မှာချုံမော स स ်လှပါတဲ့တိရီမာရဲ့ရုပ်ခန္ဓာကပုတ်ပွားလိုနန်းစော်နေခဲ့ပြီခွဲ့တိရီမာနဲ့ပေါင်းတင်ဆက်ဆန်းနေတဲ့မိကြီးမင်းသားတွေတရေတကြဲတွေကလည်းနာန်လွန်းလို့အော့အန်နေကြပြီဒီမှာဘုရားရှင်ကအလုံးကိုကြည့်ပြီးမေးတယ်ခွဲ့အကျော်အလှပြည့်စံသာတိရီမာနဲ့အတပြာ900ပေးပြီးတော့ဆက်ဆန်းခြင်းသူရှည်သေးလားလို့မေးတော့ဖြေတဲ့သူတယောက်မှမရှိဘူးဒါဆိုတိရီမာကိုအတပြာ900ပေးစရာမလိုပဲအလကားဆက်ဆံမဲ့သူရှိရင်ထွက်ခဲ့ကြလို့ပြောတော့လေ တရားအောင်မှမထွက်ခဲ့ဘူးကွတခါတော့ရေအချောလားတီရိမာကတေးပါပြီတီရိမာရဲ့ရုံလောင်းကိုအတပြား900နဲ့ရောင်းမယ်ဝယ်မဲ့သူရှိလားဆိုတော့ဘယ်သူမှမဝယ်ကြဘူးကွဒါနဲ့အတပြား400 300 200 100ရှော်ရောင်းတဲ့အထိဘယ်သူမှမဝယ်ကြဘူးလေကဲဒါဆိုလဲအလကားပေးလိုက်မယ်တီရိမာကိုအလို့ရှိတဲ့သူလာခဲဆိုတော့အလကားပေးတော့ဘယ်သူမှမယူတော့ဘူးလေအဲ့ဒီမှာတီရိမာရဲ့အချောလားကြောင့်စားမဝင်အိတ်မြပြော စိတ္တဇအနာဖြစ်နေကြတဲ့ယဟန်လေတရားရှားသွားကြတယ်တက္ကာတို့ရဲ့ gain အခုလေကွဲလွန်သူတက္ကာမကြီးခင်းစပင်မြိုင်ရဲ့အလောင်းကိုဖော်ပြီးတော့အိမ်မအလားကြီးမဲ့သူရှီလေးလောက်ကွယ်မရှိတော့ပါဘူးဖျားအေးခုနည်းလောင်းငုံဖော်ခြင်းဟိုတုံးကခင်းစပင်မြိုင်နဲ့အခုခင်းစပင်မြိုင်တူပါအောင်မလားကွယ်ဟိုတုံးကတက္ကာမကြီးခင်းစပင်မြိုင်ကမချောဘူးလားတက္ကာကြီးတို့ကမနစ်သက်ခဲ့ဘူးလားတင်ပါဖျားချောပါတယ်ဖျားနစ်သက်ခဲ့ပါတယ်ဖျားအခုရောနစ်သက်သေးလားကွယ် มณีตะดวะวะผู้เอ้ดีโหลเวก่อนิส่ายอกย่าล่ะตูม้าติอยากเดบ่ฮู้ผู้ก่พูญีโดอะปาวินหอรีกะตะกาจี้โดตะกามาจี้โดอ้าลุงอะตักขันนาရှိတယ်ตะดวะမှန်းယင်อ้าลุงกะตะนี่เตียมาก่เตีบีဆိုยินเลยปู่บะนันฮองอี้ติแซ่เซ่จาပြီးတော့ยုံชาဆက်စုတ်เวဖြစ်มาဒါจ่องดีမမြဲနေยูจี้ကိုမซွဲแล่นနေซွဲแล่นယင်ตန်ย้อဇင်တနာဖြစ်မဲတနာဖြစ်ယင်တနာရဲ့ជីจုံဖြစ်လိတ်မဲก่ အင်းစီစဉ်အဥ္စာနဲ့ဘဝပြက်အဲ့ဒီအစွဲကြောင်တေလွန်ပြီးရင်လေငရဲတိရိစ္ဆာန်ပြိတားအတူရကယ်ဘုံကိုတွားရအောင်မယ်ကဲဒါကြတော့ကွဲလွန်းသူကိုအမျှတမ်းပေးဝေဖို့ကောင်းမှုကုသိုလ်တွေကိုရေစက်ချဆိုရေစက်ချတရားနာပြီးတော့အလုံးလဲခင်စပင်မြိုင်ကိုရှည်စုပြီးတော့အမျှတမ်းပေးဝေလိုက်ပါတယ်ဒီချိန်မှာပဲငရဲမှာခြေချတဲ့သူရဲ့ဓားပုံကြီးကပြုတ်ကျလာပြီးတော့မှန်တွေကလဲဆစ်ဆစ်အမှားမှာကွဲသွားပါတယ်နောက်ဆုံးတော့ကုတ္တိကံလဲယဟန်ဘောကိုကူပြောင်းသွားပြီးတော့ တရားရှာတရားသည့်ဘဝကိုျောက်သွားခဲ့ပါရင်ကုချမ်းသားကလည်းယောဂီဝေဘဝနဲ့တရားရှောက်သူတို့ရဲ့ဘဝျောက်သွားပါရင်ဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာတော့ဇာယေသူမောင်ညုံမိုင်းတန်ရင်ရေးသားထားတဲ့၂၈ရာစုတီရိမာနဲ့သူမရဲ့ချစ်လင်များဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာပါနောက်နေ့မှလည်းအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများ DJ လာတိုးတက်ကြပါစေဗျာ